ခုတင်ကန်းသားမှာတော့ကျွန်တော်တို့ social media marketing အကြောင်းကိုကျွန်တော်တို့အခန်း5ခန်းခွဲပြီးတော့ကျွန်တော်တို့လေ့လာကြအောင်ပေါ့နော်ပထမဆုံးအခန်းဖြစ်တဲ့ social media marketing မှာတော့ marketing ဆိုတာဘာတော့ now ဒီ social media marketing ဆိုတာဘာတော့ now marketing လုပ်ဖို့အတွက် STP is ဒီ segment တွေ targeting တွေ positioning တွေဘယ်လိုလုပ်ရမှာတော့ now stakeholder analysis တွေ now market research strategy တွေ now 4P တွေပေါ့နော် now digital marketing တွေနော် social media page ရဲ့ element တွေ digital marketing ရဲ့ core area တွေကိုကျွန်တော်တို့လေ့လာကြအောင်ပေါ့နော်အခုက the power of social media power of social media မှာ social media ရဲ့အာသာချက်တွေနောက် social media ရဲ့အခေါ်အသုံးနှုန်းတွေအဲ social media ရဲ့ platform တွေပေါ့နော်အဲနောက်သူ့ရဲ့ကျွန်တော်တို့ guideline တွေနောက် response တွေဘယ်လိုလုပ်မလုပ်ဆိုတော့ကျွန်တော်တို့လေ့လာကြအောင်နောက်တစ်ခုကတော့ကျွန်တော်တို့ search engine marketing SEM ပေါ့နော်အဓိက social media marketing ဖြစ်အဓိကရက်တည်နေတဲ့အရာတွေကတော့ SEM တို့ SEO တို့ပေါ့နော် search engine marketing အဲ့မှာ search engine marketing ဆိုတာဘာတော့ now SEM ရဲ့ terminology တွေ now သူ့ရဲ့ပါဝင်တဲ့ component တွေ now အားသာချက်တွေ now SEM space တွေကိုကျွန်တော်လေ့လာကြတာပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ SEO လို့ခေါ်တယ် search engine optimization ပေါ့နော်SEO အမှန်တော့ on page SEO တွေ off page SEO တွေ now SEO process တွေ now paper clicks တွေ now I Google SEO guide တွေပေါ့ now SEO ရဲ့အားသာချက်တွေဘာကြောင့် SEO လုပ်ဖို့လိုအပ်တာတုံးဆိုတော့အကြောင်းအရာတွေကိုကျွန်တော်တို့ဒီခန်းမှာလေ့လာကြမယ်နောက်တစ်ခုကတော့ Facebook marketing strategy တွေပေါ့နော် Facebook marketing strategy ကဟို page နေနဲ့ဘယ်လို strategy တုံးမလို့ profile နေနဲ့ဘယ်လို strategy တုံးမလို့ video တွေကိုဘယ်လိုဟို strategy ကြကြတုံးမလဲဆိုပြီးတော့ကိုယ့်ရဲ့အဲ page like share comment တွေများဖို့အတွက်လောရမယ်နီလန်းတွေကိုတို့ဒီခန်းမှာအဲလေ့လာကြအောင်ပေါ့နော်နောက်တစ်ခါဒီရဲ့ဒီ social media marketing ရဲ့အဓိကအဲဒီ main point ထားတဲ့အဓိက course ကတော့ Facebook ရဲ့ Messenger marketing ပါအဲနော် Facebook Messenger marketing တွေဆိုတာတို့ဒီ managers ကိုအသုံးပြုပြီးတော့ SEM ဟိုဟာ CRM လောက်တာပေါ့နော် customer relationship management လောက်တာပုံမှန်ဆိုရင်တို့တို့ Facebook တယောက်ချင်းစီကိုပဲကျွန်တော်တို့ကဟို reply နေ message တွေပြန်နေတော့ဒီမှာတော့မဟုတ် group လိုက်ကျွန်တော်တို့က broadcast တွေလုပ်လို့ရတယ်ဟုတ်ပြီနော် now ကိုယ်ဆိုင်တွင်မှာကိုယ့်ရဲ့ဒီကိုယ့်ရဲ့ page က24 hour လုပ်လို့နေအောင်ကိုယ်မရှိဘဲနဲ့ပေါ့နော်ဒီ bot တွေသုံးချပြီးတော့ customer တွေနဲ့ automatic reply နေပြန်ပြီးတော့ဈေးရောင်းဝယ်လုပ်တယ် niche niche တွေ now subscriber တွေများဥမာကိုယ့်ရဲ့ page က like 3000ရှိတယ်အဲ like 3000မှာပါကိုယ်မှာ subscriber 1000ခန်း1000ခန်းအဲ့လိုကြီးများတယ်ဆိုရင်တို့ကိုကျွန်တော်အမြဲတမ်း product အသစ်ထွက်တိုင်းကို message ပို့လို့ရတယ်အဲတို့ကို knowledge sharing လုပ်လို့ရတယ်အဲ့ဒီမှာဘာဖြစ်တုံးဆိုတော့ဟို Facebook မှာသွားပြီးတော့သုံးရမယ် post နေနဲ့ကြော်ညာပြီးတော့သုံးရမယ် boost ကုန်ကြမ်းစေးတဲ့အများကြီးညော့သွားတယ်ပေါ့နော်အများကြီးညော့သွားငွေလေးထိထိရရောက်ပတ်စံကိုသုံးစရာမလိုတော့ကိုဒါ subscriber အနေနဲ့ရောက်အောင်လုပ်ထားမယ်ဆိုရင်သူတို့ကိုအချိန်မြေကိုကဆက်သွယ်လို့ရတယ်ပေါ့နော်တယောက်ချင်းဆက်သွယ်ကြမှာလည်းမဟုတ်အချိန်ကုန်ခံငွေကုန်ခံပြီးတော့မဟုတ်ပြိုင်နေတဲ့သူဆက်သွယ်ပြလိုက်လို့ရတယ်ပြိုင်နေတဲ့ပစ္စည်းသစ်ထွက်တဲ့အကြောင်းပြောလိုက်လို့ရတယ်ဟုတ်ကဲ့နော်ပြိုင်နေတဲ့ကျွန်တော်တို့ရဲ့ knowledge sharing post တွေကို share လိုက်လို့ရတယ်ပို့လိုက်လို့ရပေါ့နော်အဲ့မှာအားသာချက်တွေအများကြီးလာ ID land တွေကိုဒီ Facebook marketing messenger marketing မှာကျွန်တော်ရှင်းပြတာနောက်တစ်ခုကတော့ Google ads တွေပေါ့နော်ဟိုမှာကျွန်တော်တို့YouTube တွေကြည့်တယ် website တွေကြည့်တယ်ဆိုရင် YouTube video တွေကြည့်ကမှကြော်ညာလေးတွေထိုးတာလေးမြင်မှုပါပါ။နောက် website တွေကျတော့ website ရဲ့ banner လေးမှာကြော်ညာလေးထိုးတာတွေပါလေ။အဲဒီ video တွေနဲ့ဓာတ်ပုံတွေနဲ့ slide show တွေနဲ့အဲ့အရာတွေကိုကျွန်တော်ဘယ်လိုလုပ်တာလဲဆိုတာကိုတို့ရှင်းပြထားတယ်ပေါ့နော် Google Ads account နဲ့ Google ရဲ့ tool တွေဘယ်လိုသုံးလဲဆိုတာကျွန်တော်ရှင်းပြထားတယ်။အဲနောက်တစ်ခုကတော့ကျွန်တော်တို့ content marketing ပေါ့နော်။ content marketing အဲဒါတော့ကျွန်တော်တို့ social media marketing မှာ content အရေးကြီးတယ်။အဲတော့ content marketing တွေကိုဘလို့မရော now content marketing ရဲ့ life cycle တွေ now content marketing create လုပ်ဖို့အတွက်သိထားမယ့်ဟာတွေ now သူ့ရဲ့ formula တွေပေါ့เนาะ best formula တို့ sales framework တွေတို့ now content marketing theory တွေတို့ပေါ့เนาะ now content marketing roadmap တွေကိုအဲဒီမှာရှင်းပြထားတယ်ဒီခန်းမှာရှင်းပြထားတယ် okay နောက်တစ်ခုကတော့တို့ email marketing ပေါ့เนาะ email marketing ကလည်းဒီ social media marketing ရဲ့အဓိကသင်ခန်းစာလို့တို့ပြောလို့ရတယ် digital လေးရှင်းပြထားတယ်အဘာတောင်လဲဆိုတော့ဟိုမှာ social media လို့ပြောလိုက်ရင်လွယ် Facebook ပဲပြင်းနေတာ I Facebook လူအကြီးကပျောက်ကွယ်သွားခင်ဘယ်လိုလုပ်မလို့ကိုဒီပေါ်မှာရင်းနှီးချတဲ့ငွေကြီးတွေအကုန်လုံးစုံညွှန်းနေတာသွားမယ်သူ့ရဲ့အရင်ကတခါဖြစ်ဖူးတယ်အဲ့ဒါ My Space လို့ social media network Facebook ထဲလည်းအရင်ပေါ်တယ် Facebook မပေါ်ခင်အတိုင်းအတိုင်းတော်တွင်းမှာသူကအားကြီးဆုံးပဲ
အဖြစ်ပေါ်လာတဲ့ခါမှာနည်းနည်းထိုးကြွားတယ်အဲ့ဒီမှာအဲ့ပုံမှာရှိထားတဲ့အရာအလုံးပျောက်ကွယ်သွားတယ်ခုချိန်မှာ mind space ဆိုတာမ run တော့ဘူးအဲ့တော့ social media marketing အဲ့လိုမျိုးကြီးတာ Facebook လည်းမဖြစ်ဘူးလို့ပြောနိုင်ဘူးကိုကရန်ထားရမယ်အဲ့တော့တကယ်ကို social media marketing မှာတကယ် marketing အမှန်ဘာလို့ဆို email list က marketing အမှန်ပဲတို့ဒီ Facebook မှာလည်းတို့က audience တွေကိုတိစောက်တဲ့ခါမှာ look like audience တွေကို custom audience တွေလို့ရှိပါတယ်အဲ့မှာအဲ့ audience တွေကိုတို့ကကိုယ့်ရဲ့ email list ကိုအဲ့လိုလုပ်ပြီးတော့ဒီလူတွေကိုပဲပြန်ပြီးတော့ market လုပ်ပေးပါဆိုပြီးတော့ခိုင်းလို့ရတယ်ဆိုလိုတာက email list တစ်ခုတာကင်ထားမယ်ကိုယ့်ရဲ့ customer ခိုင်းမှာတွေကိုကင်ထားမယ်ဆိုရင် social media platform တွေဘယ်ဟာပဲပြောင်းပြောင်းဘယ်ဟာပဲပြောင်းပြောင်း email ကိုတော့တို့မဖြစ်မနေ support ပေးရမှာပဲဟာနော်အဲ့ဒီတွေတို့ email တွေကိုဘယ်လိုရအောင်လုပ်မလဲ lead generation ဘယ်လိုလုပ်မလဲနောက်တို့ခုလေခုန Facebook Messenger marketing လို့မျိုးပဲအဲ email လေးထောင်ကနန်းကိုတပြိုင်တည်းမေးတယ်ဘလို့ပို့မလဲသူရဲ့ primary inbox တွေကိုရအောင်အော်ဘလို့ပို့မလဲပေါ့เนาะနောက် email marketing strategy တွေနောက်တို့သုံးပုံသုံးနည်းတွေအဲ့အရာတွေကိုတို့ဒီကမ်းမှာတို့ရှင်းပြထားတယ်ပေါ့เนาะအခုကတော့ content creation မှာ content marketing လို့ဖို့အတွက် content ကောင်းကောင်းလို့ဖို့လိုတယ်အဲ့တော့ content ကောင်းကောင်းရေးရဖို့အတွက်ဘလို့ fantasy ရမလို့ဆိုတဲ့နည်းလမ်းတွေကိုအဒီခန်းမှာရှင်းပြထားတယ်။ဒါကတော့ social media marketing platform ပါ။ဟို social media marketing တို့ဒီက Facebook လောက်ပဲသိမယ်။အဲဒီသင်ခန်းစာမှာ Facebook ရဲ့ strategy တွေပဲပြောထားတယ်။ Facebook page အသုံးပြုဖို့လို့အဲ့မှာ campaign တွေလုပ်ပြီးဗူးလုပ်တာတွေကသူ့ရဲ့ရှေ့မှာတခါကျွန်တော်တို့ကြိုတင်ထွက်ထားတယ်။ Facebook digital marketing 2019ဆို training ရှိပါတယ်။အဲ့ဒီမှာကိုအသေးစိတ်ပြောထားပြီးသား။ဒီထဲမှာတော့ကျွန်တော် Facebook ရဲ့ strategy တွေပါမယ်။အခု social media marketing platform မှာဆို Facebook အကြောင်းဒီခန်းမှာဆိုရင်မပြောတော့ဘူး။ဘာတွေပဲပြောနေတယ် YouTube အကြောင်း YouTube account ဖွင့်တာနဲ့ YouTube marketing လုပ်တာတွေအော် linkedin account ဖွင့်ရတယ်အဲ professional company linkedin page ဖွင့်ပြီးဘူးတွန်းတာတွေနောက် instagram အသုံးပြုပုံတွေနောက် pinterest အသုံးပြုပုံတွေနောက် twitter အသုံးပြုပုံတွေ facebook ကလွဲလို့တခြား media ဟို social media marketing platform တွေအကြောင်းဒီခန်းမှာကျွန်တော်ရှင်းပြထားတယ် account ဖွင့်ပုံဖွင့်နေရစာပေါ့နော်အဲ့ဒါကတော့ကျွန်တော် website အကြောင်းမှာ social media marketing လုပ်ဝင်ဆို website တွေကမဖြစ်မနေရှိဖို့လိုအပ်တယ်အဲ့ဒီတွေ website နဲ့ blog တွေကိုပတ်စံတပြားမှမကုန်မင်းနဲ့ဘလို့ရေးသားဆွဲရမယ်ဆိုတာကိုဒီခန်းမှာရှင်းပြထားတယ်ပေါ့နော်အေးနောက်တစ်ခုကတော့ကျွန်တော်တို့က affiliate marketing မှာ affiliate marketing ဆိုတာအခုနလိုမျိုးပဲကျွန်တော်တို့ဒီ display marketing လိုမျိုးပဲကြော်ညာတွေပြတယ်ဒါပေမဲ့အဲ့ဒီကြော်ညာတွေကိုနှိပ်ပင် click နှိပ်ပင်ပြီးရင်အဲ့ဒီရဲ့ရောင်းတဲ့သူတွေသွားဝယ်မယ်ဝယ်ရင်ကြော်ညာတဲ့သူကြော်ညာပြီးတဲ့သူက commission ကားတွေရတယ်ပေါ့နော်အဲ့ဒီ affiliate marketing ရဲ့ process တွေနောက်သူ့ရဲ့အလုပ်လုပ်ဆောင်ပုံအလုပ်လုပ်ဆောင်နေနီးလန်းတွေအဲ့ဒီအားနဲ့ချက်အားသာချက်တွေအဲ့ဒီအနောက် affiliate marketing link တွေနောက် affiliate လုပ်တဲ့ website တွေအကြောင်းကိုဒီခန်းမှာကျွန်တော်တို့ကရှင်းပြထားတယ်ပေါ့နော်အဲ့ဒါကတော့ social media marketing ရဲ့ strategy တွေပါဘယ်နော် social media marketing ဆိုရင်တို့ SEO တွေပါမယ် SEM တွေပါမယ်နောက် content marketing တွေပါမယ်နောက် email marketing တွေပါမယ်ဟုတ်ကဲ့နော်အဲ့ဒီမှာတို့ဒီ methodology တွေ framework တွေလည်းကျွန်တော်ရှင်းပြထားတယ်ဥပမာနာမည်ကြီး IDA framework တွေတို့now as methodology တွေတို့ now ems framework တွေတို့အဲ့ဒါတွေကိုကျွန်တော်တို့ဒီခန်းမှာရှင်းပြထားတယ်ပေါ့နော်နောက်ရခန်း15အနေနဲ့ကျွန်တော်တို့ကဒီကိုယ့်ရဲ့ social media campaign တွေကိုဘယ်လိုထိရောက်ရောက်တိုင်းတာမလဲ analysis လုပ်မလဲဆိုတာတွေကိုရှင်းပြထားတယ် okay နော်အဲ့တော့ဒီ social media marketing သင်ခန်းစာကို view file ပေါင်း230ကျော်တယ်အခန်းပေါင်း15ခန်းနဲ့ဖွဲ့စည်းတည်ဆောက်ထားပြီးတော့အကောင်းဆုံးအပြည့်ဆုံးအထူးရောက်ဆုံးဖြစ်အောင်တို့ရို AI ကွန်ပျူတာနေပြီးတော့ပြင်ဆင်ထုတ်ဝေထားပါတယ်။ Okay เนาะအဲဒီကိုရိုလိုချင်နေဆိုရင်တို့ဒီ AI ကွန်ပျူတာမန္တလေးဆိုတဲ့ AI ကွန်ပျူတာမန္တလေးဆိုတဲ့တို့ page ကနေ direct မှာ AI ရောက်မှာယူနိုင်တယ်လို့တို့ရဲ့ delivery partner ဖြစ်တဲ့ Excellent Software Design နေပါလေအလွယ်တကူဝေယူရရှိနိုင်ပါတယ်။ Okay